ကဲမိုက်ကြီးကားပေါ်အမြန်လာကွာငါတို့ဒီနေ့လူရှင်းတဲ့အချိန်အမြန်ဆုံးလှောက်ရှာမရမယ်ကွာပြီးတော့ငါတို့အခုဒီကနေပြီးတော့ travel လဲသွားပြီးတော့ခေါ်ရအောင်မယ်လीမင်းလဲသိရတဲ့အဲဒီ store ဆိုင်တာဆောင်ရမ်းလူပေါ်တယ်ကွာငါတို့အမြန်ဆုံးလှောက်မရမယ်ကဲကဲ travel မင်းလဲအမြန်လာကွာဒါနဲ့မင်းကမျိုးပေါ်လာတော့မှဒီလိုကားဆုံနေမင်းလာတော်တော်ရှိုးပဲ့တာပဲကွာကဲထားပါကွာမင်းကလည်းဒီလိုမျိုးပုံစံနဲ့နေနေကြလူဆိုတော့ဒီကငါတို့ store ဆိုင်လူမယ်ကိစ္စကြီးအောင်မြင်မှငါကားအစ်လဲလိုက်တော့မယ်အေးပါကွာငါတို့လုံးမဲ့အစီအစဉ်ကြီးအောင်မြင်ပါစေလို့ပဲငါဆုတောင်းပါတယ်ကွာဒီ store ဆိုင်ပဲကွာငါပြောတာဒီ store ဆိုင်ပဲဒီနောက်မှာလူတော့ရှင်းနေပြီကွာလုံချုံရင်းနေပါလေမရှိသေးရင်ငါတို့အရင်ဆုံးအမြန်ဆုံးလုံးမရမယ်ဟေးလူခင်ဗျားမခင်ဗျားမရှိတာကောင်းထုတ်လိုက်ခဏလေးခဏလေးဒီလိုဘဲတွေကပါစံနဲ့ပြောလို့မရဘူးကွာတနက်ပြမှရမယ်ဟေးလူရှိတာကောင်းထုတ်ခင်ဗျားခင်ဗျားအရှိမရှိရဲ့ပါစံရေးဆက်တွေကအကုန်လုံးရှိတာကောင်းထုတ်ခဲ့လိုက်ပြီးတော့ဒီမှာရောက်နေငါမှန်ခွဲပေးထားရယ်ကွာမင်းတို့ဒီမှန်တွေကနေပြီးတော့ရှိရဲ့ပစ္စည်းအကုန်လုံးသာထည့်ခဲ့လိုက်ကွာဟာတားရရလေမင်းကအေးဆေးပေါ့ကွာအေးစေးလုံးနေတယ်ကွာခဏနေကြလို့ရှိရင်ဒီနောက်လုံချုံရင်းရောက်လာတော့မှာကျွန်တော်ဘာမှမလုပ်ပါနဲ့ကျွန်တော်ပတ်စံနေကုန်ပေးတော့ပါပြီအဲ့တော့မင်းစကားများတယ်ကွာဆောင်းရဲစကားများတယ်ရှော့ရှော့ကဲရောက်နေငါတို့ဒီနောက်မှာရဲရင်မလာရင်အများဆုံးလက်မရမယ်ကျွန်တော်ကယူစရာရှိရယူပါဆိုနေကွာဒီမှာပြောရဆိုရင်ရောက်လာကုန်ပြီကွာဟာရောမင်းတို့နှစ်ကောင်နေတော့ငါတကယ်ဖမ်းခံရတော့မှာပဲကွာအခုတော့ငါထင်ထားတဲ့အတိုင်းပဲကွာရဲတွေကဆောင်းရဲများလာပြီဒီနေရာရဲတွေအမြန်ရောက်လာနိုင်တဲ့နေရာပါလို့ငါစရီကပြောခဲ့တာဗျာပြဿနာပဲကွာအာရဲကထိုင်ပို့ပြီးတော့အမှုကြီးသွားတယ်ဆိုနေမှနောက်တဲ့ရဲကတစ်စီးကငါထပ်တိုက်ခဲ့လိုက်သေးတယ်။ဒါနဲ့ရှေ့မှာစတိုးဆိုင်တစ်ခုငါလမ်းတွေးလိုက်သေးရဲ့ကွာ။ငါတို့ရောင်းလန်းစားနေတော့ဒီစတိုးဆိုင်ကိုလည်းထပ်ပြီးတော့ဓမြတိုက်ခဲ့လိုက်မယ်။ကဲငါတို့ဒီအလောက်ကိုအများဆုံးလှုပ်ပြီးရင်တော့အများဆုံးလဲထမရမယ်။မဟုတ်ရင်လည်းဒီကောင်တွေငါတို့ဖမ်းမိသွားတော့မှာကွာ။ကဲဟဲ့လူဟဲ့လူရှေ့ကကောင်တော့အဲ့ဟာဒီနာဒီနာကောင်တာကဘယ်ကြီးဘယ်ရောက်နေရောကွာ။အေးဟဲ့လူဟာရဒီမှာဒီမှာလာပုံးနေတယ်ဒီမှာလာပုံးနေခင်ဗျာ။ယူစရာရှိရလဲယူပြီးဆိုတော့ငါတို့ဒီကနေ့ဒီကနေ့အများဆုံးလဲထမရမယ်ကွာ။ဟဲ့လင်းမဲ့သားပြောရဲဒီမှာရဲကားတွေကအောက်ဆုလိုက်ရောက်လာငါတို့ပြေးလို့တော့မပြေးပါဘူးလားမသိဘူးဒီတိုင်းငါတက်နိုင်တော့ခံပြေးအောင်မှရမှာပဲဒါနဲ့ဟိုမိုက်ကယ်နဲ့ထရော်ပါအောင်နှစ်ကောင်လုံးတစ်ကောင်မှငါမတွေ့တော့ဘူးအဲဒီကောင်ဒီကောင်နေလောက်ကြပါအောင်ဒီမှာကွာโอเคတော်သေးရပါမင်းတို့ငါဖမ်းမိသွားပြီလားလို့ရဲတွေကငါတို့တအားချစ်ပုံရတယ်ကွာအပေါ်ကနေဟက်စကီနဲ့ပါလိုက်နေတာဆိုတော့ကဲငါတို့ဒီကနေ့အညာဆုံးလွတ်တဲ့နေနဲ့တော့ပြေးမှဖြစ်တော့မယ်ဟဲ့ထရော်ပါနဲ့မိုက်ကယ်မင်းတို့နှစ်ယောက်စလုံးတေချာကြည့်ထားကြအောင်ကွာ A few moments later ပြောင်းမင်းလည်းနဲ့ချောက်ပြီးတော့လက်မြောက်လိုက်စမ်းအေးပါကြောက်တိပါလေဒါနဲ့ခင်ဗျားတို့ကြောက်ကိုဖမ်းကြမလို့ကြောက်ကိုတိုင်းခင်ဗျားတို့နောက်လိုက်လာခဲ့မယ်ဟာငါတို့ကဒူးစိုက်ကောင်ဆိုတော့ငါတို့ရဲ့အသိခါကိုလည်းအကြခံလို့မဖြစ်ဘူးကွာကဲဟာယောရဲနေအချင်းချင်းလည်းကြိတ်တာပဲကွာငါတို့ကဒီမှာဖမ်းခံလိုက်ရပြီဆိုတော့မိုက်ကယ်နဲ့ထရော်ပါလေဒီကောင်နေလဲမလွယ်လောက်တော့ဘူးကွာဒီကောင်နေလဲဖမ်းခံရပြီးတော့ငါလိုမျိုးပါသွားပြီပဲနေမှာပါကဲဒီနေ့တော့ငါတို့ရဲ့မစ်ရှင်ကြီးကအဆုံးသက်သွားပြီလို့ပဲပြောမှာပေါ့ကွာနောက်ဆုံးတော့ငါဂျေးရဲရောက်လာပြီကွာအဲဂျေးရဲရောက်ပြီပေါ့ဒါနဲ့ဒီထောင်ကြီးကငါတို့မျိုးပြင်မှာရှိတဲ့ထောင်ကြီးပဲဒီထောင်ကတော်ရုံလူတွေတော့ထားရဲထောင်မဟုတ်လောက်ဘူးကွာပြီးတော့ဒီထောင်လဲငါတစ်ခါမှမရောက်ဘူးဟာယာလုံချုံကြီးခန့်မိုက်တယ်ကွာအဲထောင်ရောက်ဆုံးမီးရင်နဲ့ဟာထောင်ကြီးကတော့တကယ်အကျယ်ကြီးပဲကွာထောင်ကြီးကသာကျယ်တာဒါပေမဲ့ဒီနောက်မှာအဆောက်နေတော့ငါတိတ်မတွေ့ဘူးကွာဒီကနေပြီးတော့ခိုးထွက်မယ်ဆိုရင်တော့လွယ်လောက်မယ်လို့ထင်တာပဲကဲဟောင်မင်းသွားမင်းကြီးရောက်ပြီပေါ့โอเคကြောက်တည်ပြီကြောက်တည်ပြီကျေးသာရောက်လာတော့ကွာငါလေတန်းတော့မပြုတ်ဘူးဒူးစိုက်ကောင်ဆိုတော့ငါတို့ဘယ်ကောင်းအောင်မှအညံ့မခံဘူးကွာကဲဟိုမှာတော့ဂျေးတဲ့ဝင်မယ်ဂျေးဝင်ပါဝဲနေမှာကွာဒီမှာလည်းအဆောင်တယောက်ရှိရဆိုတော့ဟုတ်တော့ပါလေကဲနောက်ဆုံးတော့ငါလည်းဂျေးထဲမှာကောင်းမွန်နေရတော့မှာပေါ့ကွာဂျေးရဲ့ရောက်တာမမိုက်ဘူးကွာငါအခုစပင်းမှာညက်လိုက်ရပြီကွာဟာစောက်ကြက်တွေတုံးလိုက်တာကွာကဲရဒီနောက်မှာတော့ငါလိုမျိုးပဲဂျေးအောင်နေရကောင်လေးအများကြီးပဲကွာအဲဒီနောက်မှာငါဖော်ရတာကောင်လိုက်ဆွဲကြည့်အောင်မယ်အဲမိုက်ကယ်နဲ့ထရော်ပါဒီကောင်တကောင်ကိုဘယ်ခန်းထဲမှာတတ်ထားပလိုက်တော့မသိဘူးအဲဒီမှာတစ်ချက်ကြည့်ရမယ်ဟေးထောင်ကြီးကတကယ်လွတ်လပ်ပဲကွာမသိရင်ကွာငါတို့အပန်းပြေခီးတစ်ခုထွက်လာပြီးတော့ဟိုတယ်တစ်လုံးငါးရတဲ့အတိုင်းလေအခန်းနေအများကြီးနဲ့လူတွေအများကြီးကွာပြီးတော့ဒီနားမှာလူသားများတာငါအဆောင်အခုတိတယောက်မှမတွေ့သေးဘူးဟာယာဟေးဒီဘဲကျန်းလိုက်လားကွာအဲဒီဘဲတွေကဟေးမိုက်တယ်နော်မင်းထောင်ကြီးကတကယ်လွတ်လပ်ပဲသူတို့လှုပ်ချင်အောင်လှုပ်ချင်လို့လုံနေတယ်ဒီဘဲဆိုဂီတာတော့တီးနေသေးတယ်ကွာ။အဲဒီမှာလည်းတယောက်ဂျေးရဲ့ရောက်နေတဲ့ကောင်ကအကုန်လုံးတကောင်မှစိတ်ညစ်နေတယ်ဘာမှမပေါ့ဘူး။ဟိုကောင်နေဆိုဂီတာတော့တီးနေလိုက်သေးတယ်ကွာ။ဘယ်လိုကောင်နေကိုမသိဘူး။ဟာဒါနဲ့ငါ့ဘော်ရနှစ်ကောင်လည်းခုတိမတွေ့ဘူးကွာ။ဒီကောင်နေနှစ်ကောင်ရှာမတွေ့လဲငါ့ဘက်ကအရင်ဆုံးဒီထောင်ထဲကနေပြီးတော့အပြင်ကိုရောက်အောင်ထွက်မရမယ်။အဲပြီးကြမှာဟိုကောင်နေနှစ်ကောင်လာကင်ကဲလိုက်မယ်ကွာ။ငါဝင်လာလိုက်တာဒါဘယ်ခင်းရောမသိဘူး။ဒါ try လိုက်ဖြစ်မယ်ထင်တယ်ကွာ။အော်ဟုတ်တယ်ဒီမှာ try လိုက်ပဲ။ဟာယောက်ျောက်ျားလေး try ယောက်ျားလေး try လိုက်ရမင်းဆောင်းရင်ရုပ်ပေါက်လိုက်တာကွာ။ဒီကောင်နေဘာလောက်နေအောင်ငွေနေဒီကောင်နေဟေးတော်ပြီဆက်ကြည့်ရတာအဆင်မပြေဘူးကွာဒီကောင်နေဒီမှာလဲနောက်ထပ်အခန်းနေထပ်ပြီးတော့ရှိသေးရကွာငါဒီဘက်ခန်းနေဝင်ကြည့်လိုက်မယ်ဒါကဘာဖြစ်မလဲဒါကငါတို့ရေချိုးတဲ့နေရာဖြစ်မဲ့ထက်နေကွာ
အဲဒီမှာလေအငွေထွက်နေအောင်ဒီညဘာနေရာကြီးတော့မသိဘူးအော်ဟုတ်တယ်ဒါအဝေးလျှော်တဲ့နေရာကွာဒါငါတို့ထောင်သားရဲ့ဒီတန်အဝေးလျှော်တဲ့နေရာကဲဒီခန်းကဘာခန်းဖြစ်မလို့ကွာအော်ဒါငါတို့ထမင်းစားတဲ့အခန်းကွာအဲဒီမှာတော့ထမင်းစားတဲ့ကောင်နေရှိနေရပဲငါထောင်ဖို့တွေ့တဲ့အခန်းဘယ်ခန်းဖြစ်မလို့ကွာတွေ့တဲ့အခန်းနေပြီးတော့ငါအရင်ဆုံးဖောက်ထွက်မှာပဲဒါနဲ့ဒီမှာငါတို့မနှက်စာချွေးတာဆောင်းရမင်းငယ်အောင်ဒီဘဲမူးနေတာကွာစောစောစီစီဒီမှာငါတို့ချွေးတာမင်းကိုလာနဲ့ဘာကြီးတော့ကွာစန်ရယ်လာအဲ့ဟာလာစန်ရယ်လာဘာကလာမသိဘူးကွာငါတို့ဆောင်းရမ်းမိုက်တယ်နော်ဒီတော်ကီဖုန်းကြီးနဲ့အခန်းတကားထွက်လာငါတို့ခုထောင်ပြင်ရောက်သွားပြီကွာအဲ့ထောင်ပြင်ထွက်လာခက်မှန်မှန်နေတာဆောင်းရမ်းလွယ်တာပဲကွာကဲဒါဆိုရင်ဒီကနေပြီးတော့ဘလို့ဖောက်ထွက်ရင်ကောင်းမလဲအဲ့ဒီမှာတော့စပိန်ဒီစီးရှိရကွာဒီစပိန်နဲ့ပဲငါဒီထောင်ထဲကိုပတ်ပြီးတော့လေးလာကြည့်ရမယ်ဒီမှာလဲအဆောက်နေတော့ရှိရကွာဒါပေမဲ့အဆောက်နဲ့ရောက်သွားရတော့ပဲရှိရဆိုငါဖောက်ထွက်မယ်ဆိုရင်လည်းလွယ်တော့တယ်ဟိုဘလို့ဖောက်ထွက်မှာလဲတွေးနေရနဲ့ဟိုဟိုတွေးဒီတွေးနေဆောင်းရံကောင်းရှုပ်လာပြီကွာကဲဖရန်ကလင်တာကြီးတောင်းတာကွာငါအခုလာပြီကွာဒါနဲ့ဖရန်ကလင်ဒီဂျေထဲမှာရှိနေဟုတ်ကောဟုတ်လားမသိဘူးကွာဒီကောင်တကောင်နဲ့ကွက်ပြီးတော့အဖမ်းခံလိုက်ရတာကွာအခုထောင်ထဲမှာဘလို့မျိုးဖြစ်နေမလဲမသိဘူးကွာအဲ့တော့ဖြစ်နိုင်တဲ့နည်းနဲ့ငါဒီကောင်အများဆုံးကယ်တင်မှရမယ်ဒီကလွန်ကြုံရင်ဘဲရေးလဲအကုန်လုံးကောင်ရဲလို့ပဲထင်နေပါကဲโอเคဒီနောက်မှာထောင်သားရှိရနေရကွာဒါထောင်သားရှိရအခမ်းပဲကဲဒီနောက်မှာတော့ဖရန်ကလင်မတွေ့သေးဘူးကွာဖရန်ကလင်လည်းဒီကောင်မတရားမှမရှိဘူးကွာ။ပယ်ရှိမှာရောကွာဖရန်ကလင်ကိုလာတွေးမဲ့သူကငါတို့တော့လည်းဘယ်သူရှိလို့။ဟာရောမဟုတ်သေးဘူးပြန်ထွက်။ကဲဒါဆိုရင်ဖရန်ကလင်ကတခြားနေရာမှာရှိလောက်မှာကွာ။ငါအခုဒီဂျေးထဲလည်းရောက်လာပြီဆိုတော့တခြားနေရာတော့အေးစေးသွားပြီးတော့ရှာကြည့်လို့ရပါတယ်။ဟုဖရန်ကလင်ကိုပတ်ချလာတာကျွန်တော်တော့ညောင်းလိုက်ကွာ။ဟာဒီမှာစပိန်နေစည်းပဲကွာ။ဒီစပိန်ပဲနင်းပြီးတော့ပတ်ချလိုက်တော့မယ်ကွာ။ဘသူဘိန်တော့မသိဘူးကွာ။ထောင်သားတွေပဲလာမသိဘူး။ဟာဒီနောက်မှလည်းဟာ training လုပ်နေတဲ့ထောင်သားတွေအများကြီးရှိရပါပဲ။Franklin ဒီနောက်မှာတော့ရှိလောက်မှာတနေဒီနောက်မှာထောင်သားတွေအများကြီးရှိအော်ဒီမှာပဲကွာတကယ်ချင်း Franklin ငါမင်းကိုလာခဲ့တာကွာကဲကဲအခုမင်းရဲ့လုပ်ငန်းကိုစဖို့သာအစင်းသိပြင်လိုက်တော့ကွာကဲဒီမှာလဲဒါမင်းလူတွေလာကွာမဟုတ်ပါဘူးကွာအခုမှငါစက်တွေတောင်းဆောင်ရင်ခင်းလာတာကဲကဲကျေးဇူးပါကွာဒီငနော Michael နဲ့ Trevor မင်းငါ့ကိုထားပြီးတော့ဒီကောင်တည်းကလွတ်လာတာကွာအဖမ်းခံရတာကြတော့ငါတယောက်တည်းဖမ်းခံလိုက်ရတာကိုအော်တရားပါတယ်ကွာတရားပါတယ်ဒါနဲ့ဒီမှာဒါလုံချုံကြီးခွေးတွေနဲ့လုံချုံကြီးမလားကွာဒီကောင်တွေကအရင်ဆုံးအမြင့်ဖြစ်ရမယ်ကွာဒီကောင်ဒီကောင်ရောက်ကွာဟာရောင်ချော်သွားတယ်လဲ့ဆန်းရောက်တော်သေးလို့ကွာမင်းရောက်ပဲပြေးမှာတော့မင်းတို့ကဘယ်လိုပြေးနေတာတော့ကွာကဲဒီနားလုံချွေးတဲ့ကောင်တော့မောက်သွားပြီကွာခင်ငါစီမှာခုပစ္စတိုတစ်လက်ရှိပြီဆိုတော့ဒီကောင်ကို live ပြစ်လို့ရပြီကွာ live ပြစ်လို့ရပြီငါ့ကို Michael ပေးထားတဲ့ပစ္စတိုနဲ့ဟာကြီးအကုန်ပြီကွာမင်းမေလင်းအေးစေးပါကွာဒီကောင်စီကပြန်လူလိုက်မယ်ကဲဒီမှာနောက်တစ်လက်ရပြီကွာနောက်တစ်လက်ရပြီဒါဘူကျန်းနေကဲဘယ်ကောင်ကျန်းသေးရောဘယ်ကောင်ကျန်းသေးရောကောင်လေးအဆောင်နေမှန်သမျှအကုန်လုံးထွက်လာမယ်ဟုတ်ရှင်ပါဝိုင်းလေးပြတာဒါထွက်ပေါက်လာမသိဘူးကအဝင်သွားကြည့်လိုက်အောင်မယ်အားရငါခုဘယ်ရောက်သွားအောင်ကဟင်ဒါတာဘယ်ခင်းရောကအာဒီမှာအဆောင်နေရှိရရော့ကွာဟာဟင်မသိဘူးခလားမသိဘူးရော့နောက်တစ်ချက်ဟင်ဆောင်ရမ်းမာတာပဲဒီကောင်လေးကခုနကငါစလိတ်တောင်းတော့ခဲ့တဲ့ကောင်လေးကဆောင်ရမ်းတက်စာရှိရကွာဒီမှာခုအကုန်လုံးငါးနောက်လိုက်ပြီးတော့ငါလည်းတူတူလိုက်ပြီးထောင်ပေါက်ပေးနေကြဆောင်ရမ်းတော်တဲ့ကောင်လေးပဲကဲဒီအပစ္စည်းအကုန်လုံးယူကွာငါတို့ပြီးရင်ပြန်ထွက်မယ်ဒါငါတို့ထင်တာထွက်ပေါက်မဟုတ်ဘူးကအဲ့အပြင်တော့ပြန်ရောက်လာရွာဒီနားမှာတော့အဆောင်နေတောင်မှမကြံတော့ဘူးအဲ့အဆောင်နေမရှိရောဘူးကဟိုမှာဟက်စကီပဲရှိတော့တယ်ဟက်စကီကိုပြစ်ချမယ်ထောင်ငါ၃ယောက်ကိုဖမ်းတာဟက်စကီတောင်လိုတယ်ဆိုတော့မင်းတို့ရဲတွေဆောင်ရညံ့နေကောင်တွေပဲကွာနောက်တစ်ခါငါတို့ဘန်နေမှာစတိုးဆိုင်နေမှာတ мян တက်လို့ရှိရင်မင်းတို့ဝင်ရှုပ်ရဝင်ရှုပ်ကြည့်မင်းတို့ကောင်တွေဝင်ရှုပ်ရဝင်ရှုပ်ကြည့်အခုတော့မင်းတို့ဒီလိုမျိုးနောက်တစ်ခါမဖြစ်ချင်ဝင်မရှုပ်နဲ့ကွာဝင်မရှုပ်နဲ့ဩကြော့ကွာကောင်တွေဆောင်ရအသက်ပြင်းနေကောင်တွေဆောင်ရအသက်ပြင်းနေကောင်တွေဟာလားကဲကဲကြံနေကောင်အကုန်ထွက်လာခဲ့ဟာရဒီမှာကြံရဒီမှာကြံနေရပဲမအေးဘေးနဲ့ကောင်ဒီကောင်လေးကဟိုတိုက်ပေါ်နေဆင်းလာပဲကွာကဲကဲဒီမှာလည်းအကုန်ရှောပေါ်ပြီကွာဘယ်ကောင်မှတော့အသက်မရှင်တော့ဘူးပြီးတော့ဒီမှာဘသူကြံနေဟာရဒီမှာအဆောင်တစ်ကောင်ကောင်လေးဘာလုံနေမသိချင်းငါမမြင်အောင်ပုံးနေလေကွာငါမမြင်အောင်ပုံးနေမင်းရောအတူတူပဲကွာမင်းတို့ကောင်နေအကုန်အတူတူပဲကဲကဲကဲဒီမှာနောက်ဆုံးခရီးစဉ်တစ်ခုပဲကြံတော့တယ်ကွာဒီနားမှာငါတို့တတိုင်းသားထိရောက်လာပြီရော့ကွာဒါနဲ့တည်သွားရင်ကောင်နေစီကနေတနက်ရသလောက်ယူထားမှရမယ်ကွာနောက်ဆုံးငါတို့ဒီနယံကြီးကိုဖျက်ပြီးပြီဆိုရင်တော့ငါတို့အပြင်ကိုရောက်ပြီကွာဒါနဲ့ဒီအပြင်ကိုထွက်ပေါ်တော့ငါလွယ်မှာမဟုတ်တော့ဘူးကွာတခြားနီးလန်းတစ်ခုရှာမှရမယ်ဒါနဲ့ဒါဘာပုံရင်းတော့မသိဘူးကွာခဏနေငါဒါကြီးကိုပြက်ခွဲကြည့်လိုက်မယ်ကွာရော့နောက်တစ်လုံးကဲကဲပြေးမယ်မဟုတ်ရင်ငါမဒီနားမှာပါနေလိမ့်မယ်โอเคနောက်ဆုံးတော့ဒါကြီးတော့ကွဲသွားပြီကွာအေးဒီမှာကျွေးမောက်တစ်ခုပဲကွာဟမ်ငါအခုဘယ်လိုရောက်သွားအေးရဩဒါမြေအောင်လန်းတစ်ခုပဲကွာဒါကြာဒီကောင်နေထောင်ထဲမှာဘယ်သူမှမသိအောင်ဖောက်လာလမ်းတစ်ခုပဲဖြစ်ရမယ်။အော်ဒါကြောင့်မို့ဒီနားမှာကြောက်ရုံးနေစီတာဟိုက
ကဲငါဒီလမ်းတန်းတန်းသွားကြည့်လိုက်မယ်ကွာဒီလမ်းတန်းတန်းသွားရင်ငါဘယ်ရောက်မလို့မသိဘူးဟိုရှိမှာတော့ငါအပေါက်လေးတစ်ခုမြင်နေရပြီကွာအဲ့ဒီပေါက်ထဲဝင်သွားကြည့်လိုက်မယ်ကွာဟူးကဲဘယ်နေရာကိုပြန်ရောက်သွားမလို့အာရငါဂျီရဲကိုပြန်ရောက်သွားလားမဟုတ်သေးဘူးမဟုတ်သေးဘူးဒါမဖြစ်နိုင်ဒါမဖြစ်နိုင်ဘူးတော့ဒီမှာအဆောင်လေးရောက်ကောင်းလေးရှော့စမ်းဩမသိသေးဘူးမင်းကမသိသေးဘူးဟလားကဲငါဒီရနေပြီးတော့အပေါက်ကိုတက်ကြည့်ရမယ်ကွာဩဒီကောင်သိရမဟုတ်ဘူးလားငါ့ကိုပြန်အောင်ထိုးနေလိုက်သေးရော့ကွာကောင်းလေးအသက်ပြင်းနေဟလားဒီမှာလေကားတော့ရှိရဲ့ကွာဒီကနေပြီးတော့ပဲအပေါ်ကိုတက်ကြည့်ရမယ်ကွာနားရဒါငါတို့ဟိုးစာပဲကွာလုံချုံရင်ကြည့်ရစင်ပဲကွာဒါဘယ်လိုခေါ်ရဲငါလည်းမသိတော့ကွာမသိတော့ဒီကနေပဲခုံချလိုက်တော့မယ်ဟူအေးဒီမှာကားတစ်စီးရှိရဲ့ကွာအော်ဒီမှာမိုက်ကငါ့ကိုစောင့်နေရပဲကွာကဲတာကြီးကျေးဇူးတင်တယ်ကွာကျေးဇူးများကြီးတင်တယ်နောက်ဆုံးတော့ငါထောင်ပြင်ရောက်ခဲ့ရေကွာဟိုတော်သေးလို့ကွာအမင်းကျေးဇူးနဲ့ငါအထီးပြင်ရောက်လာတာကဲငါတို့ခုလွတ်တဲ့နေရာအများဆုံးမောင်းသွားကြမယ်